ဒီလိုနာကျင်ကြခဲ့မှုနဲ့ရောင်ရမ်းခြင်းတွေကိုတတ်တာပြောက်ကင်းစေဖို့အတွက်ဗော့တက်စ်လိန်စေကိုတုံဆွဲပါရိုးစင်းတဲ့ကြွသားများနာကျင်ကြခဲ့ခြင်းအတွက်ဗော့တက်စ် ကျွန်တော်ဒီမှာစပြီးပါဝင်ခဲ့တော့ရတဲ့အစည်းခဲ့ဘူးပါတယ်ဒါပေမဲ့မြင်းတို့အစင်းတို့ထင်းရတယ်ဆိုတာသိခက်ခဲပါတယ်ကျွန်တော်တို့ကပြီးတော့ဒီမြင်းနေစင်နေရအကျွမ်းတဝင်ချက်ပေါင်းများစွာသူရှိနေခဲ့ကြတာမဟုတ်ပါဘူးချက်ပိုင်းနေနေ 300 လောက်လေးပဲ ထီတွေ့ဝင်ရတယ်ပေါ့နော်ဒါပေမဲ့ဒီမှာသိထူးခြားတာတွေအများကြီးရှိပါတယ်ကျွန်တော်ရဟာဇယ်လို့ရင်တောင်မှဂျပန်ရံကအစင်မပြေတဲ့အနေထားတွေပြောပြီးတဲ့အခါမှာကြာတော့လေကျွန်တော်မထင်မှတ်ထားတာကြီးလည်းဖြစ်တယ်ပေါ့နော်ဆိုတော့မြင်းစီရအနေအများမလဲသိပါတယ်အစင်စီရအနေအများမလဲသိပါတယ်ဒါပေမဲ့ဒီဘောတော်ကြီးမှာအဓိကတော့ကျွန်တော်စီပီပန်းဥထားကြီးပေါ့ မျိုးပေါ်မှာရှင်ချင်းမှုအနုပညာပေါ်မှာတန်ဖိုးထားတဲ့စိတ်ပေါ်မှာကျွန်တော်တို့ပါဝင်ပြီးတော့ကျန်တာအားလုံးမစင်းစားနိုင်မယ်နဲ့အကောင်းဆုံးတင်ဆက်နိုင်အောင်မတွေးခဲ့ကြတာပါကျွန်တော်တို့ရဟာဇယ်လုပ်တဲ့အချိန်မင်းညက်နေရာမှာရဟာဇယ်လုပ်တယ်ဆင်နဲ့တိုက်တဲ့ဟာပေါ့နော်ဒီလိုတစ်ခါမှသူတို့ရန်ဆောင်တာတွေအဲ့လောက်ဒီမဖြစ်ပါဘူးဒီလို တို့ကျွန်တော်ဒီလိုတိုက်ပြီးထားတာမဟုတ်ဘူးရဟာဆယ်လို့ဒီနေ့ကျတော့သူတို့လိုက်ပြီးထားတာမဟုတ်ဘူးရဟာဆယ်လို့ဒီနေ့ကျတော့သူတို့လိုက်ပြီးထားတာမဟုတ်ဘူးရဟာဆယ်လို့ဒီနေ့ကျတော့သူတို့လိုက်ပြီးထားတာမဟုတ်ဘူးရဟာဆယ်လို့ဒီနေ့ကျတော့သူတို့လိုက်ပြီးထားတာမဟုတ်ဘူးရဟာဆယ်လို့ဒီနေ့ကျတော့သူတို့လိုက်ပြီးထားတာမဟုတ်ဘူးရဟာဆယ်လို့ဒီနေ့ကျတော့သူတို့လိုက်ပြီးထားတာမဟ
ที่ผมมาสิทธิ์ก็เนี่ยวันวันไปกูนี่จ้ะเนาะที่สมัยเดิมมาเลยก็เนี่ยเสร็จไปแล้วจูเซอร์บอกว่า